အားလုံးဝင်မင်္ဂလာပါရုပ်သင်ခန်းစာက KG Plus တွေစနစ်တဲ့ Grade 10ဇီဝပီတာ Chapter 2စာမျက်နှာ22မှာပါတယ် Nucleus နဲ့ Mitochondria အကြောင်းလေးကိုကျွန်တော်ဆက်လက်လေ့လာရမှာဖြစ်ပါတယ်ရှင်းသင်ခန်းစာမှာတော့ Cell Wall Cell Membrane နဲ့ Cytoplasm တို့ရဲ့ Structural Function တွေကိုကျွန်တော်အသေးစိတ်လေ့လာခဲ့ပြီးပါပြီဒီနေ့တော့ Nucleus နဲ့ Mitochondria အလဲကိုရောက်ပါပြီကဲ Nucleus ကအစားရအောင်ပထမအဆုံးကျွန်တော် Nucleus ရဲ့ဖတ်စာပါပုံလေးကနေစာပါမယ်ကဲ level လေးတွေကိုကြည့်ပါပထမအဆုံး level ဆီက nucleolus ကစပါမယ် cell ထဲမှာဒီအပိုင်းလေးတွေ့ပါလိမ့်မယ် nucleus ထဲမှာဒီအပိုင်းလေးတွေ့ပါလိမ့်မယ်အဲ့ဒီအပိုင်းလေးကိုဘာလို့ခေါ်လဲဆိုတော့ nucleolus လို့ခေါ်ပါတယ်အဲ့ဒီ nucleolus လေးကဘာလို့တလဲဆိုတော့ ribosome လေးတွေကိုထုတ်ပေးတယ်သူထုတ်ပေးလိုက်တဲ့ ribosome တချို့တဝက်ဟာ nucleus နဲ့ cell ရမှာရှိသော endoplasmic reticulum လို့ခေါ်တဲ့ organelle လေးမှာတွားကပ်မယ်ကြံတချို့တဝက်ကကျတော့ cytoplasm လေးကိုရောက်သွားမယ်ရောက်သွားပြီဆိုလို့ရှင် ribosome လေးတွေကဘာလို့တလဲလို့ဘာလို့တလဲလို့မင်း protein လေးတွေကိုထုတ်ပေးတယ်ဒီချက်ကိုတေချာမှတ်ထားရပါမယ်နောက်သင်ခန်းစာမှာဒါကိုယူသုံးပါမယ်ဒုတိယ level ကကြာတော့ nucleus ထဲမှာရှိတဲ့အမြင်လေးတွေပါအဲ့ဒီအမြင်လေးတွေကိုဘာလို့ခေါ်လဲဆိုတော့ chromatin လို့ခေါ်ပါတယ် chromatin ကိုရှင်းဖို့အတွက်ဒီဖြည့်စက်ပုံလေးကိုပြန်နှွေးကြည့်ရအောင်ဘယ်ကစရှင်းရမလဲဆိုတော့ DNA ကစရှင်းရပါမယ် DNA လေးတွေကိုဆိုတော့ကြည့်လက်စာစုစည်းဖို့အတွက် protein တစ်မျိုးလိုပါတယ်အဲ့ဒီ protein ဟာ histone ပါ histone ရဲ့ DNA ရဲ့နှစ်မျိုးပေါင်းလိုက်လို့ရှိရင် chromosome လို့ခေါ်တဲ့အရာလေးရပါမယ်အဲ့ဒီ chromosome လေးတွေကိုစုဖွဲ့လိုက်လို့ရှင် chromatin လို့ခေါ်တဲ့ဗီဇမြင်လေးကိုရပါမယ်။အဲ့ဒီဗီဇမြင်လေးတွေကို nuclear membrane လို့ခေါ်တဲ့ nuclear amoeba နှစ်ထပ်နဲ့ဝန်းရံထားမယ်။ပြီးတဲ့အခါမှာ nuclear တဲကို molecule တွေဝင်ထွက်သွားလာဖို့တဲ့ nuclear pores လို့ခေါ်တဲ့ nuclear epoch လေးတွေလိုအပ်ပါလိမ့်မယ်။နောက်ဆုံး level ကကျတော့ဖတ်စာထဲမှာပါပါတယ် nucleoplasm ဖြစ်ပါတယ်။ nucleoplasm ရဲ့အဓိပ္ပာယ်လေးကိုရှင်းဖို့အတွက်ဇီဝဗေဒနဲ့သက်ဆိုင်တဲ့အခြေခံအချက်လေးသုံးချက်ကိုဆရာကဖြည့်စွက်ပြပြပါမယ်။နံပါတ်1ကပါလဲဆိုတော့ protoplasm ပါ။နောက်တစ်ခုကကျတော့ cytoplasm နောက်ဆုံးတစ်ခုကကျတော့ nucleoplasm ပါဆက်လက်ပေါင်းလေးတွေကခက်ဆင်ဆင်အတန်တလေးတွေလည်းခက်ဆင်ဆင်ပါတေချာလေးကိုကိုပြပြတိစေခြင်းလို့ပါအဲနံပါတ်1 protoplasm protoplasm ဆိုတာပါလေလို့ပြောရင် cell ထဲမှာရှိတဲ့အရာမှန်သမျှကို protoplasm လို့ခေါ်တယ် cell ထဲမှာရေပုံကအဖြစ်ဘာနဲ့ဘာနဲ့ရှိလဲဆိုတော့ cytoplasm နဲ့ nucleus ရှိရယ်နော် cytoplasm နဲ့ nucleus အစုအဝေးကြီးကိုဆိုတာ protoplasm လို့နာမည်တစ်ခုတက်လိုက်တာပါဒါဆိုနောက် cytoplasm ဘာလဲသိဖို့လိုတယ် cytoplasm ဆိုတာဘာလဲလို့ပြောလို့ရှိရင် cytoplasm ဆိုတဲ့နာမည်ထဲမှာ cytoplasm ဆိုတဲ့နာမည်ထဲမှာ nucleus မပါဘူး cytoplasm ဆိုတာဘာလဲလို့ပြောရင်ရေလေးနဲ့တူတဲ့အရည်လေးအဲ့ဒီအရည်လေးကိုကျွန်တော် cytosol လို့ခေါ်တယ်ပြီးတဲ့အခါမှာ organelles လို့ခေါ်တဲ့အင်္ဂါနှုတ်ကလေးပါတယ်နော် cytoplasm အမိခံအင်္ဂါနှုတ်ထဲမှာ nucleus မပါဘူး nucleus ကလွဲလို့ mitochondria ရောနော် Golgi body တို့ endoplasmic reticulum တို့ ribosome တို့နော်အဲ့ဒီအင်္ဂါနယ်လေးတွေ ਨੇ ဂျယ်လီပုံစံအရေး cytosol နှစ်မျိုးပေါင်းကို cytoplasm လို့ခေါ်ပါတယ်။နားလည်ပြီနော်။နောက်ဆုံးတစ်ခုကကျတော့ nucleoplasm မှာ nucleoplasm ကဘာလဲလို့ပြောရင် nucleus ထဲမှာရှိတဲ့အရာမှန်သမျှပါပဲ။ Everything within the nucleus ပါ။နော် nucleus ထဲမှာရှိတဲ့ nucleolus ကို chromatin ကို DNA ကိုစသဖြင့်အရာအလုံးကိုပေါင်းပြီးတော့ nucleoplasm လို့ဆိုရင်နာမည်ပေးလိုက်ကြပါ။ဒါလို့ဆိုခလေးတော့နားလည်မယ်လို့ယုံကြည်ပါတယ်ဒါဆိုရင်ဖတ်စာပါအကြောင်းအရာလေးတွေကိုဆက်လက်လေ့လာကြည့်ရအောင်ပထမအဦးဆုံး nucleus ရဲ့ location ကိုကြည့်ပါမယ် nucleus ဟာဘယ်ထဲမှာရှိလဲလို့ပြောရင် inside the cytoplasm cytoplasm အတွင်းမှာရှိတယ်ဟုတ်ပြီနော်ပြီးတဲ့အခါမှာဘာဆက်ပြောလဲဆိုတော့ structure ဖွဲ့စည်းတည်ဆောက်ပုံမှာအဲ့တော့ဖွဲ့စည်းတည်ဆောက်ပုံကကျတော့ nucleus ကခလေးတို့ပုံမှာတွေ့တဲ့အတိုင်းသူ့ရဲ့ပုံစံလေးက circular စပိုင်းပုံစံဒါမှမဟုတ် oval structure ဘဲဥပုံစံဖွဲ့စည်းတိစပုံရှိပါမယ်လုံးဝတဲ့ပုံတန်းရှိပါတယ်သူရဲ့ function ကတော့ဘာလဲလို့ပြောရင် control the cells activity เนาะ control ဆိုတာဘာလုပ်ထားလဲဆိုတော့သူကထိန်းချုပ်ထားတာပါเนาะဘာလို့ထိန်းချုပ်ပေးထားလဲဆိုတော့ cells activity ဆေးရဲ့ activity လုပ်ငန်းဆောင်တာအားလုံးကိုသူကဘိုးကနေထိန်းချုပ်ပေးထားတာပါဒါလည်းသိပြီးသားပါเนาะဒါလို့ဆိုရင် nucleus အကြောင်းကိုနားလည်ပြီလို့ယုံကြည်ပါတယ် now mitochondria အကြောင်းကိုဆက်လက်လေ့လာကြည့်အောင်mitochondria တခုတည်းကိုပြရင်တော့ mitochondria ပေါ့အများကြီးဆိုရင် mitochondria လို့ခေါ်ပါတယ်။ကဲဖတ်စာပါ level လေးကိုကြည့်ရအောင်။ mitochondria မှာအမီးဘာနှစ်ထပ်ရှိပါတယ်။ဒါကြောင့်အပြင်ဘက်ဆုံးအမီးဘာကိုဆီရို outer membrane လို့ခေါ်ပါတယ်။ဒီဘက်ကပုံလေးနဲ့ဆက်ထပ်ပြပါမယ်။ဒီအပြင်ဘက်ဆုံးအလွှာလေးကိုဆီရိုအမီးဘာလေးကို outer membrane လို့ခေါ်မယ်။ဒီအတွင်းပိုင်းအမီးဘာကိုတော့ဒီအတွင်းပိုင်းအမီးဘာကိုတော့ဆီရိုက inner membrane လို့ခေါ်ပါမယ်။အဲ့ဒီ outer membrane နဲ့ inner membrane ကြားမှာဘာရှိတယ်လဲလို့ပြောရင် inner membrane space နော်အမီးဘာကြားကွက်လက်ရှိပါတယ်နော်အပြင်အမီးဘာအတွင်းအမီးဘာကြားမှာအမီးဘာကြားကွက်လက်ရှိတယ်အဲ့ဒါကိုဆီရိုဘာလို့ခေါ်လဲ inner membrane space လို့ခေါ်ပါတယ်အဲ့ထဲမှာအလေဒီ
အနှစ်သားပိုင်းကိုဘာလို့ခေါ်လဲဆိုတော့ matric လို့ခေါ်ပါတယ် matric လို့ခေါ်ပါတယ်ပြီးတဲ့အခါမှာဒီမှာလက်ညှိုးပုံတံနော်ဒီလိုမျိုးရှိနေတဲ့အပိုင်းလေးကိုကျတော့ဘာလို့ခေါ်လဲဆိုတော့ christy လို့ခေါ်ပါတယ်နော်အဲ့ဒီ christy နားလေးတွေမှာဘာလေးတွေရှိလဲဆိုတော့ enzyme လေးတွေရှိပါတယ်အဲ့ဒီ enzyme လေးတွေကဘာလို့လဲဆိုတော့ဓာတ်ပြုမှုတွေဖြစ်ပြီးတော့သူက cell တွေလိုအပ်တဲ့ energy လေးတွေကိုသူကထုတ်ပေးပါတယ်နော်အဲ့ဒီဆက်လို့အခုပြောနေတဲ့နော် matrix ထဲမှာ matrix ထဲမှာ body ရှိလဲလို့ပြောလို့ရှင် matrix ထဲမှာသူကအဲ DNA တွေရှိတယ် DNA က circular ပုံစံရှိနေမယ်ပြီးတဲ့အခါမှာ ribosome တွေရှိမယ် protein တွေရှိမယ် enzyme တွေရှိမယ်ဒါ matrix ထဲမှာရှိပါတယ်အဲ့ဒီ matrix ထဲမှာသူကဓာတ်ပြုမှုတွေဖြစ်ပြီးတော့ cell တွေလိုအပ်တဲ့ energy ကိုသူကတခြားထောက်ပံ့ပေးနေပါမယ်ဒါကြောင့်ဆိုတော့ mitochondria ကိုလည်းမျိုး power house လို့တောင်ခေါ်ကြပါတယ်စွမ်းအင်ကိုထောက်ပံ့တဲ့အိမ်လို့တောင်ပြောကြပါတယ်ဒါဆိုကျွန်တော်ဖတ်စာပါအကြောင်းအရာလေးကိုဖတ်ကြည့်အောင် mitochondria ဘယ်မှာရှိတယ်လို့ပြောရင် mitochondria လည်းပဲ inside the cytoplasm ထဲမှာရှိပါတယ်နောက်တစ်ခုကကျတော့ structure ဖွဲ့စည်းတည်ဆောက်ပုံမှာသူ့ရဲ့ဖွဲ့စည်းတည်ဆောက်ပုံလေးကိုဖတ်ကြည့်အောင်သူ့ရဲ့ပုံစံက rotor spherical shape တဲ့ဒုတ်ချောင်းပုံတံသို့မဟုတ် spherical shape ဇာလုံးပုံတံရှိပါတယ်တဲ့เนาะအရင်တော့မလုံးပါဘူးနောက်ကကျတော့ function လုပ်ငန်းဆောင်တာလေးကိုကြည့်အောင်နံပါတ်1ပါပြောလဲဆိုတော့ aerobic respiration နဲ့ respiration ဆိုတာဆိုတော့ဆွမ်းအင်ထုတ်တာပါ aerobic ဆိုတာ oxygen သုံးပြီးတော့ဆွမ်းအင်ထုတ်တာပါ oxygen မသုံးဘူးဆိုရင် anaerobic လို့ခေါ်ပါတယ်ဒီမှာတော့ aerobic respiration မှာ oxygen သုံးပြီး respiration ဆွမ်းအင်ထုတ်ခြင်းကလေးတို့နားလည်အောင်အရှင်းဆုံးပြောရမယ်ဆိုရင် cell မှာရှိတဲ့ glucose ကိုဆရုပ် oxygen နဲ့ပေါင်းလိုက်တယ်။ပေါင်းလိုက်တဲ့အခါမှာဘာရလာတယ်လို့ပြောရင် carbon dioxide ရဲ့ water ရဲ့နောက်တစ်ခါ energy လို့ခေါ်တဲ့စွမ်းအင်ရတယ်။အဲဒီစွမ်းအင်ထွက်လာတဲ့ဖြစ်စဉ်မျိုးလို့သူ့ကို aerobic respiration လို့ခေါ်ပါတယ်။ oxygen သုံးပြီးစွမ်းအင်ထုတ်ခြင်းလို့ခေါ်ပါတယ်။ပြန်ပြောပြပါမယ်။ aerobic respiration ဆိုတာဘာလို့ပြောရင် cell မှာရှိတဲ့ glucose နဲ့ oxygen ပေါင်းလိုက်တယ်carbon dioxide water ရဲ့ energy ရဲ့ထွက်လာတယ်။စွမ်းအင်ထွက်တဲ့ဖြစ်စဉ်ဘာသုံးပြီးစွမ်းအင်ထွက်လဲ oxygen သုံးပြီးစွမ်းအင်ထွက်တယ်။ဒါကြောင့် aerobic respiration oxygen သုံးပြီးစွမ်းအင်ထုတ်ခြင်းကိုခေါ်ပါတယ်။နောက်ဆုံးရလက်နေနဲ့ energy ရတယ်။အဲ့ဒီ energy ကို cell ကိုထောက်ပံ့ပေးထားမယ်။ဟုတ်ပြီနော်။အောက်ဆုံးနံပါတ်3ချက်ကိုကြော်ကြည့်ပါ။သူထုတ်ပေးလိုက်တဲ့ energy ကိုဘာပုံစံနဲ့ generate လုပ်လိုက်လဲဆိုတော့ ATP ပုံစံနဲ့ ATP molecule ပုံစံနဲ့ထုတ်ပေးလိုက်တယ်။ဒါကြောင့် ATP ဆိုတာ energy molecule ပါ။စွမ်းအင်လေးတွေကိုတည်ဆောက်ထားတဲ့ molecule လေးတွေပါပဲနောက်တစ်ချက်ကကျတော့ပါလဲဆိုတော့ဒုတိယချက်ပါ at access site for synthesis of lipid လို့ခေါ်တဲ့အဆီ compound လေးတွေကိုလည်းပဲသူက synthesis စုဖွဲ့ပြုလုပ်တဲ့နေရာလို့လည်းပဲမှတ်ထားရပါမယ်ဟုတ်ပြီနော်အဲ့ဒီ lipid ဟာဘယ်နေရာမှာသုံးလဲဆိုတော့ဒီ mitochondria မှာဆက်ပြောခဲ့တဲ့အမီးဘာနှစ်ထပ်နဲ့ဝန်းရံထားတယ်လို့ပြောတယ်အမီးဘာတွေဖွဲ့စည်းတည်ဆောက်ဖို့အတွက် lipid လို့ခေါ်တဲ့အဆီလေးတွေလိုအပ်ပါတယ်အဲ့ဒီအဆီကို matrix ထဲမှာသူကစုဖွဲ့တယ်စုဖွဲ့ပြီးတော့ဘယ်သူ့ကိုထောက်ပံ့လဲ mitochondria ရဲ့အမီးဘာကိုထောက်ပံ့တယ်ဒါကြောင့် mitochondria ထဲမှာဘာထုတ်ပေးနိုင်တယ်လဲလို့ပြောရင် lipid လို့ခေါ်တဲ့အဆီလေးတွေကိုလည်းပဲထုတ်ပေးနိုင်ပါသေးတယ်တဲ့သင်ခန်းစာအားလုံးကိုခြုံပြောမယ်ဆိုရင်တော့ mitochondria ဟာဘာကိုထောက်ပံ့လဲဆိုရင်အဓိကအဖြစ်ဆဲအတွက်လိုအပ်သော energy ကိုထုတ်ပေးတယ်ဒါကြောင့်သူ့ကိုကျွန်တော်က power house လို့ခေါ်လို့ရပါတယ်ဒီလောက်နားလည် OK ပါပြီဒီနေ့တော့ဒီလောက်ပါပဲနောက်နေ့မှာတော့ကျတော့ endoplasmic reticulum ဆိုတဲ့သင်ခန်းစာလေးကိုဆက်လက်လေ့လာရမှာဖြစ်ပါတယ်ကျေးဇူးတင်ပါတယ်